Wizama wizadu. Tsunami dia nichumia. Semine. Gemia semia, anisa. Agushamia, doka. Damia simia, nada. Homia pimia, aduba. Shire mire diamho. Pibibijin piade dia. Dendere, chana de diamho. Madendere, sinere dia. Gurubo ada diamho. Ajangju, nada dia. Pilupia. ပြက်လို့ဖြစ်နေအဆုံးမရှိတာတန်နေရအရှုပ်တွေချာမှာတနာအလုပ်တွေများနေတာပါရှုပ်တာတွေရှင်းရင်းနဲ့ရှင်းနေရတာနဲ့ပဲရှုပ်နေပြန်နေအဆုံးမရှိတဲ့အရှုပ်တွေကိုအအားမရှိအောင်ရှင်းနေရတာလောကပါပဲအရှုပ်တွေလုံးနေလို့အလုပ်တွေရှုပ်နေရတာပါအပူတွေလုံးနေလို့အလုပ်တွေပူနေရတာပါမခိုင်မြဲတာအစွဲနာနေလို့ခိုင်မြဲတာမသိတာပါ ချမ်းသာမဟုတ်တာကိုအစွဲနာနေလို့ချမ်းသာစေမသိတာပါမရှိတာတွေကိုအစွဲနာနေလို့တကယ်ရှိတာမသိတာပါသင်္ဃာငါနဲ့အစွဲနာနေလို့ငါမဟုတ်တာမသိတာပါဖြစ်ချင်မှုနဲ့မပေါင်းပါနဲ့အခုဖြစ်အခုပြက်ကလွယ်ရင်ဖြစ်ချင်စရာဘာမှမရှိတာကိုတိတဲ့ညံနေတာအမြဲနေနိုင်အောင်ကြိုးစားပါဖြစ်ချင်စိမ့်မရှိရင်ချမ်းသာပါဘီတန်တရားနဲ့မပေါင်းပါနဲ့အခုဖြစ်အခုပြက်ကလွယ်ရင် တဏှာဖြစ်เสียဘာမှမရှိတာကိုတိတဲ့ဉာဏ်နဲ့တာအမြဲနေနိုင်အောင်ကြိုးစားပါဒီအမှန်တရားအပေါ်မှာတဏှာစိတ်လုံးဝမရှိရင်ချမ်းသာပါဘီတရားမှလည်းမပူပါနဲ့အခုဖြစ်အခုပြက်ကလွယ်ရင်သိเสียဘာမှမရှိတာကိုတိတဲ့ဉာဏ်နဲ့တာအမြဲနေနိုင်အောင်ကြိုးစားပါဥပ္ပန္နဲ့စိတ်မရှိရင်သိเสียမရှိတော့ဘူးတည်တာပဲသိနေလို့တရားတာပါအသေးမရှိတာသိရင်သိเสียမရှိတော့ဘူးတကယ်သိအောင်မကြိုးစားလို့ အထင်တန်ရရှိနေတာတကယ်သိရင်အထင်မရှိတော့ဘူးတေခြင်းတရားအကြောင်းရည်လိုင်းတတ္တာကတခြင်းသည်အလိုချမှုလောဘလိုင်းအလိုမချမှုဒေါရလိုင်းငါထင်မှုမောဟလိုင်းတတ္တာကတတန်တရားလုံးသည်အတုပကိုငါထင်မိသိမ့်ပိုက်တော့ငါအတုပဖြစ်ရတာပေါ့တေခြင်းစင်ရဲ့မလွတ်ကင်းတာလူချမ်းတာလားနေကြဲကတငါငါနဲ့မန်သင်းထားတော့သေတော့လေတောင်းသင်းသေးတာပေါ့မသေးခင်ကြဲက တဏှာငါနဲ့ရှုပ်ချက်ခန့်နေတော့တေတော့လေအမိုက်ဖြစ်နေရှုပ်ပြန်တာပေါ့တဏှာကမတာဖန်ဆင်းရှင်တဏှာရှိရင်မတာရှိမယ်တဏှာသေးမှမတာဇက်သိမ်းမယ်တဏှာငါနဲ့ဆွဲနေလို့ဆွဲတဲ့ခန္ဓာတွေနဲ့ဆွဲတဲ့နေရာတွေမှာအဆုံးမရှိအောင်သေးရတာတန်နေရပဲအဆွဲမရှိရင်အသေးမရှိတော့ဘူးအကြိုက်မသေးဘူးမှန်တယ်မြအသေးကြိုက်တမကြီးပဲတဏှာငါနဲ့မိုက်တွင်းနေရင်သေတွင်းနေမယ် ငါထင်ရင်သေးခြင်းလို့ပဲငါဆွဲဆွဲရင်ငါကြီးသေးရမယ်မသေးခြင်းရင်ငါဝင်ဝင်မရှုပ်နဲ့ငါဆိုတဲ့အထင်မှာအတ္တအကြောင်းဖုံးမရအဆုံးကြတော့ပေါ်သားကြီးပဲမကောင်းလို့ပြက်တာပေါ့ငါမပိုင်လို့တားမရတာပေါ့မပိုင်တာကိုလက်ခံနိုင်ဖို့တော့မကြိုးစားပဲငါပိုင်ငါဆိုင်လှုပ်ချင်နေလို့စင်းရဲနေရတာပါငါဆိုတဲ့အထင်မှာငါနာရှိနေလို့ယောဂဝေဒနာနှိမ့်ဆက်တာငါခံနေရတာ ငါဆွဲဖြုတ်ရင်ငါနာပြောက်တယ်ငါဆွဲတဲ့အထင်မှရှိနေရင်ဒုက္ခတွေပွတ်ပိုက်ထားတဲ့ဒုက္ခတွေကြီးပဲမရှိလို့ဖြစ်ရတဲ့ဒုက္ခမရှိမဖြစ်ဆိုတာလုံးဝမရှိမသိလို့ငါထင်လို့ဖြစ်ရတဲ့ဒုက္ခကြီးပဲငါဆွဲအတ္တပြုတ်မှငါပူဒုက္ခချုပ်မယ်တဏှာငါနဲ့ဟိုပူဒီပူရှောက်ပူပန်မနေပါနဲ့ငါဆိုတဲ့အထင်မှရှိနေတာကိုယ်တာအရေးကြီးဖြုတ်ပါငါထင်နေလို့ငါပူပူနေရတာပါ မရှိတာခဏသိရင်ခဏပူစရာမရှိအမြဲသိနေရင်ဘရမပူစရာမရှိတော့ဘူးခန္ဓာအကြောင်းရှင်တော့မမြင်ရတဲ့လောဘမီဒေါရမီမောဟမီဇာတိမီဇေယမရဏမီလောင်ခံရတယ်တည်တော်လဲမြင်ရတဲ့မီလောင်ခံပြန်တော့ခန္ဓာရတာဟာလောင်စာထင်းရတာပဲနှိစ္စတမြခန္ဓာခန္ဓာပဲခန္ဓာရတာဟာဝိနှိစ္စမဲ့ဘေးဒုက္ခပေါင်းစုံရတာပါပဲခန္ဓာရရင်ခံပြီးတော့ ခန္ဓာဆိုတာသိခြင်းတရားခန္ဓာနောင်အိမ်ကိုညှင့်ရင်သိမယ်မညှင့်ရင်မသိဘူးခန္ဓာရှိရင်သိပြီးနေပြီလဲ့နေတာပဲခန္ဓာမရှိတာသိမှဘေးကင်းမယ်ရှင်တော့လူကျင်ရခြင်းဖြစ်ခြင်းမှုနဲ့ရှုပ်သေတော့ဖုံးမရဖိမရထားမရနဲ့ပုတ်ခန္ဓာရဲ့အမြဲတမ်းအလုပ်အကျိုးတိုင်ထူအသာအတွေ့အရေးအကျိုးတို့ရစ်ပတ်ဖွဲ့နှောင်ထားတော့အတုပအပုတ်ကောင်းအနစ်မပါဘလား အချီးနီးခန္ဓာကို
Kanago mai bongigo. Tibi bodoma, Macauman tibi, Sumji yerago. Shinni grega, Macauman tibi. Goose go go go. Alum life has son hanaima, chana me. Pipia ejao. A so macauin, a gonzo mahopu. Pien piado, a sojibe. A piagonsura mishibu. Macaulu piadabo. A gonzisu piabamla. A go macauna go macauman tima. A sick gon shajime. Pian lulu piada. Papsipsi macaumu. Mapima macauna ne uza gueme. Pitchin, pitchin lube. Then by chin, so show jin lube. Pialai pialine. So machida lo jigo. So machia on lona inaha. So machida, you do my majin jau mabe. A pima jaima, a pima joma. Pitamia, a gaumishibu. A pima gauman dima. Mapima gaunago, jamie lame. Pitago dokama. Bye bye 99220 ao. Ato naima. A pico sewins are at the na debi. A pima biede, chana go dime. A pied of hoja nilo, a pied joada. A pico mini duema. Mabiede chana go yame. Lodomia piapuve. A loma yadu, a pied lemme yadobu. Lodomia biedo. A pied lansone a loga. A logama ho debu. Pubian lo piabora, manamia, piaci wadi. Piaci jango diva miama. Pubian jene, a jounda na debi. Piaci jen do kaga, no miao bami. Piaci de jondia loin. Piabore, judia shidalu. မဖြစ်စေတဲ့အကြောင်းတရားလို့ရင်မဖြစ်ပေါ်တဲ့အကျိုးတရားရှိတယ်။နေရာအကြောင်းဘယ်နေရာပဲဖြစ်ဖြစ်တာကြီးလေးပါးရဲ့မမြဲတဲ့စွမ်းရင်တတ္တိတွေနဲ့ဖွဲ့စည်းထားတဲ့အတွက်နေရာကောင်းရဲ့လို့မရှိဘူး။ဘယ်နေရာမှမချမ်းသာမရှိဘူး။မပြတ်တလဲစားဖောက်ပြန်ပျက်စီးနေတဲ့တာကြီးလေးပါးချုပ်ငြိမ်းရနိဗ္ဗာန်မှာဒါချမ်းသာအစ်စ်ပါပဲ။အချိန်အကြောင်းစက္ကန့်မိနစ်နာရီရက်လနှစ်အသိပ္ပိစု
ကုံသွားတဲ့အတိတ်ကာလအချိန်အတွက်နှမျောပြီးမရောက်သေးတဲ့အနာဂတ်ကာလအချိန်အတွက်ပူပန်နေတာပါတကယ်မရှိပါဘူးမမြဲခြင်းအိဋ္ဌဆင်းရဲခြင်းဒုက္ခဒါစီမရခြင်းအကြောင်းအကျိုးအနတ္တကလွယ်ရင်ဘာမှတကယ်မရှိတာကိုသိရင်အချိန်ကိုနှမျောစရာလည်းမရှိစောင့်မျောစရာလည်းမရှိအချိန်အတွက်ပူစရာလည်းဘာမှမရှိတော့ပါဘူးသုံးသက်တဲ့ပုံနဲ့နိဗ္ဗာန်အကြောင်းဒုက္ခတွေကိုဒုက္ခထင်ပြီးခံစားနေရတာက တဏှာဝိစင်ရအစ်ကောင်းတာဘာမှမရှိတာကမခိုင်မြဲတဲ့လောက30ပုံအစ်ကောင်းတာတာရှိပြီးမကောင်းတာဘာမှမရှိတာက လောကရဲ့စံကျင်ဘက်နိဗ္ဗာန်မခိုင်မြဲတဲ့လောကနဲ့ညှိတွယ်နေလို့ဆင်းရဲရပါသည်မခိုင်မြဲတဲ့လောကကလွတ်မြောက်မှချမ်းသာပါမည်ဆူတောင်းခြင်းအကြောင်းတဏှာနဲ့မျှော်ရင်ဒုက္ခပဲရမယ်တောင်းယူရင်မခိုင်မြဲတာဒုက္ခတစ္ဆာပဲရမယ်ဘာဖြစ်ရပါလို့ဤဆိုပြတ်ဒုက္ခပါပြီးတာဖြစ်ခြင်းတဲ့တဏှာသေးမှဒုက္ခနဲ့ဦးစားကွယ်မယ်တောင်းခြင်းတဲ့တဏှာဘာမှမလုပ်ပဲအလကားအချောင်လိုခြင်းတဲ့တ
Yame. Malujima, Tawara Dukaga, Lumyabi. A Pirama Bian Pime. Yayu Jinne, Pinsan Jinjang. The ghetto could be loaded. Kamu Makamuga Lue. Pama Kuma Paima. Kutanane, Kuswera. Kutamutara, Kusuka in Tajara Babe. Machima Piersubi. Tanane, Maya, ya. Think by Tara, Madame Yagaro. Makauzi, Batakuma Mishibu. A simagona, Madame Yagaro. Makauna, a sit jibabe. Tao yuin, be the lauda yame. Maya ya, choose that be yuinle. You nine lauda yame. Pama, Lujin, they are pitching their machida good dilu. Lujin pitching at the nard devi. Paguma, many dwain. Pama so a con yare. Logae, Joshin Jinja. Yara go, wanda, they are tinny look. Maya do six in yarava. Yale could came a pina din. Maya le. Six in yarra, machido babu. Which you dead, Biozia sigumadido. Pam hoda line. Jampami will lay in pioniada. Loga babe. Isaka mane, treason ni ni no. Treason ti ti ume shide. Logae get in jinja. Logae get in jinsura.
Aku yai, mati yau masao, masui yau lauda, tanai nam yuba. Brahma mati yau masao, masui yau no, loa matanai mabu. Getting jin sit, making a logo madilo. A so machida yai getting jinera, tatanialo chengo nirawa. A so machido dokane, a so machido a guni. Tago hotin jinani and rock. A so machido taniawa way.